မင်္ဂလာပါရှင်။နိုဝင်ဘာလ12ရက်အင်္ဂါနေ့ရရန်ကုန်တွင်သတင်းစုံလင်ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဦးစွာတင်ဆက်ပေးမှာကတော့ဒလမြို့နယ်တွင်စုပေါင်းမဟာပုံကတိလှည့်လည်ပူဇော်ပွဲကျင်းပတဲ့သတင်းဖြစ်ပါတယ်။ရန်ကုန်တိုင်းဒေသကြီးဒလမြို့နယ်တွင်ဌာနဆိုင်အများနှင့်အလူရှင်များရဲ့33ကြိမ်မြောက်စုပေါင်းမဟာပုံကတိလှည့်လည်ပူဇော်ပွဲကိုနိုဝင်ဘာ17ရက်မိုးလယ်2နာရီကကျင်းပကြောင်းသိရပါတယ်။လှည့်လည်ပူဇော်ရာတွင်ဒလမြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ဥက္ကဋ္ဌနှင့်အဖွဲ့ဝင်များဌာနဆိုင်ရာများစီးပွားရေးလုပ်ငန်းရှင်များလူမှုရေးအသင်းအဖွဲ့များစေတနာရှင်အလှူရှင်များကအထွေထွေအုပ်ချုပ်ရေးဦးစီးဌာနမှမြို့နယ်အတွင်းလှည့်လည်ပူဇော်ပြီးပရိသတ်ပင်90ပင်ပစ္စည်းတန်မှုငွေကျပ်195သိန်း98,950နဲ့ငွေသားတန်မှုငွေကျပ်489သိန်း34,500ကိုကမာကစစ်ရက်ကွယ်အလေကြောင်းပရိယတိစာသင်တိုက်သူပို့ဆောင်ကြကြောင်းသိရပါတယ်ရှင်။ဒီသတင်းကိုတော့အေးမြမိုးကပြပူလာတာပါ။ဆက်လက်တင်ဆက်ပေးမှာကတော့ပဟန်းလူလူအခြေပြုဗဟုဌာနတွင်ရုံးစာရေးသားနေတဲ့ဖွင့်လှစ်တဲ့တဲ့ရင်ဖြစ်ပါတယ်။ရန်ကုန်တိုင်းဒေသကြီးရန်ကုန်နောက်ပိုင်းခရိုင်ပဟန်းလူလူအခြေပြုဗဟုဌာနတွင်နိုဝင်ဘာ17ရက်နေ့နဲ့10နာရီကရုံးစာရေးသားနေတဲ့အမှတ်စဉ်3024ဖွင့်ပွဲကျင်းပကြောင်းသိရပါတယ်။တင်နန်းဖွင့်ပွဲတွင်ခရိုင်ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနလက်ထောက်ညွှန်ကြားရေးမှူးဒေါ်အေးခိုင်ကတင်နန်းဖွင့်အမှတ်စကားပြောကြားပါတယ်။တင်နန်းသူရန်ကုန်နောက်ပိုင်းခရိုင်အတွင်းရှိမြို့နယ်ဦးစီးအရာရှိများနှင့်တင်နန်းသားတင်နန်းသူ15ဦးတက်ရောက်ကြပြီးနိုဝင်ဘာလ17ရက်နေ့မှ23ရက်နေ့ထိဖွင့်လှစ်တင်ကြားပေးမှာဖြစ်ကြောင်းသိရပါတယ်ရှင်။ဒီသတင်းကိုတော့ဦးကျော်သူဟင်းကပေးပို့လာတာပါ။ထပ်မံတင်ဆက်ပေးမှာကတော့အင်းစိန်မြို့နယ်လူလူအခြေပြုဗဟုဌာနတွင်တင်ရင်းရသားနှင့်တင်နန်းဖွင့်လှစ်တဲ့သတင်းဖြစ်ပါတယ်။ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနကကြေမှုပြီးတင်ရင်းရသားနှင့်တင်နန်းကိုနိုဝင်ဘာ17ရက်နေ့နဲ့10နာရီကပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနရန်ကုန်မြောက်ပိုင်းခရိုင်အင်းစိန်လူလူအခြေပြုဗဟုဌာန Community Center ခန်းမမှဖွင့်လှစ်ကြောင်းသိရပါတယ်။တင်နန်းဖွင့်ပွဲတွင်မြန်မာနိုင်ငံသတင်းစာဆရာအသင်းရန်ကုန်တိုင်းဒေသကြီးဒုတိယကွဋ်ထဦးသက်တင်မောင်သာတင်ကအမှာစကားပြောကြားပြီးတော့ရန်ကုန်မြောက်ပိုင်းခရိုင်အင်းစိန်လက်ထောက်ညွှန်ကြားရေးမှူးဒေါ်ဆန္နာထွန်းကတင်နန်းဖွင့်လျက်ခြင်းရဲ့အရွယ်ချက်အားပြောကြားကမြန်မာနိုင်ငံသတင်းစာဆရာအသင်းအင်းစိန်မျိုးနှင့်ဥက္ကဋ္ဌဥပိုကြီးဒေါက်တာဘူတမနီတောင်နှင်းကြီးကတင်နန်းပို့ချမယ်သင်ခန်းစာများအားရှင်းလင်းပြောကြားပါရယ်တင်နန်းကိုရန်ကုန်မြောက်ပိုင်းခရိုင်တွင်ရှိဝန်ထမ်းများအားနိုဝင်ဘာ17ရက်နေ့မှ23ရက်နေ့ထိတင်ကြားပို့ချသွားမှာဖြစ်ကြောင်းလည်းသိရှိရပါရယ်ရှင်ဒီသတင်းကိုတော့ဇွဲထက်ကိုကပြပို့လာတာပါနောက်ဆုံးတင်ဆက်ပေးမှာကတော့လဲကူးမြို့နယ်တွင်လူသုံးခုထုတ်လုပ်မှုနည်းပညာသင်တန်းဖွင့်လှစ်တဲ့သတင်းဖြစ်ပါရယ်ရန်ကုန်တိုင်းဒေသကြီးလက်ကူမျိုးနဲ့ကျေးလက်ဒေသဖွံ့ဖြိုးတိုးတက်ရေးဦးစီးဌာနနဲ့ရန်ကုန်မြောက်ပိုင်းခရိုင်အသေးစားဆက်မှုလက်မှုလုပ်ငန်းဦးစီးဌာနတို့ပူးပေါင်းပြီးစက်ပြာရီ၊ခေါင်းလျှော်ရီ၊စက်ပြာကဲနဲ့လက်တန့်စီရီလူသုံးခုထုတ်လုပ်မှုဤပညာသင်တန်းကိုလက်ကူမျိုးနဲ့မလေးကျေးရွာအုပ်စုမလေးအနောက်ကျေးရွာဘုန်းတော်ကြီးကျောင်းဓမ္မယုံမှာနှွေမာ17ရက်နေ့ပိုင်းကဖွင့်လျာမြို့နယ်အုပ်ချုပ်ရေးမှူးဦးရဲထွန်းအောင်လက်ကူခရိုင်ကျေးလက်ဒေသဖွံ့ဖြိုးတိုးတက်ရေးဦးစီးဌာနခရိုင်ဦးစီးမှုဦးတင်အောင်တန်းတို့ကသင်တန်းဖွင့်အမှာစကားပြောကြားပြီးမြို့နယ်ကြည်လက်ဒေသဖွံ့ဖြိုးတိုးတက်ရေးဦးစီးဌာနမြို့နယ်ဦးစီးမှုဒေါ်တန်နာဆိုကတင်နန်းဖွင့်လျက်ခြင်းအရွယ်ချက်ကိုပြောကြားပါရယ်တင်နန်းကိုနိုဝင်ဘာ17ရက်မှ15ရက်ကြားဖွင့်လှစ်သွားမှာဖြစ်ပြီးတင်နန်းတို့မလစ်အနောက်ကျေးရွာအုပ်စုရှိအနီးပတ်ဝန်းကျင်ကျေးရွာများမှာဒေသနီးပြည်သူ15ဦးတို့တက်ရောက်ကြကြောင်းလည်းသိရှိရပါရယ်ရှင်ဒီသတင်းကိုတော့အေးအေးနွေးကပြပို့လာတာပါ